င်းမျိုးပေါင်း20ကျော်ကိုအဝစားလို့ရမယ်ကြိုက်တလို့စားလို့ရမယ်ဆိုင်လစ်ဆိုင်စီကိုခေါ်တော့ပြီးမှဖြစ်ပါတယ်ဟုတ်ပါတယ်ဒီဆိုင်လေးကတော့ထမင်းအဝစားဖို့မှ9500ကျပ်သားကျတင်မှဖြစ်ပါတယ်ဒီဆိုင်လေးကတော့80 40 40 40ကျားမှရှိပါတယ်ခင်ဗျာဒါလေးကတော့ကျွန်တော်ဂူပြီးနဲ့ကြက်တာအကြီးတောင်းလေးပါအဲတော့ကျမ်းမြစ်ကြက်တယ်ကျွန်တော်ဒီအားကျွန်တော်ဝတ်သွေးတော့ဒီပဲချက်တယ်။ဒါကတော့ဟာ။အင်းနီကပြည့်ချက်ဟုတ်နော်။ဘာတင်းနီကပြည့်ချက်ပါ။ဘာဘာတန်းဘာတင်းချက်ပါ။ဟုတ်ဆို။ဖေး။စိတ်ကားနေ။ဆိုင်မားတော့အမေသားတော့သူဆိုင်မှာကအသားဟင်းနဲ့အဆုံချက်ပြီးထားတဲ့အပြင်ကျွန်တော်ချက်မြက်ကြသေးတို့စိတ်ကလီစာတို့စိတ်ပြဆိုးချမ်းတို့ပြီးတော့ငဖဲတို့အဆုံချက်ပြီးထားပါတယ်ဟင်းချက်လက်ရာတွေကလည်းတော်တော်လေးကိုမိုက်ပါတယ်ပြီးတော့စားလို့လည်းအရင်ကောင်းပါတယ်ဘောနော်ဘောနော်ညလုံးအေးဟာလုဘောနော ဒီပြန်နေပေးပါဦးပြန်ပါလေဒီပြန်နေပေးပါဦးအခန်းညီတို့ညီလုံးဝဆင်းတော့ဘယ်လိုဒီတော်လေးချက်တာဒီစမ်းလေးပါ
်ပိတ်